ဒီပကြီးပြဝဲကိုနဝေးမှာစက်ကြီးရက်ကနေနဲ့ဆက်နေရနေသည့်ငားရဲ့ကြပြတာခဲ့ပြီးပကြီးစရာတွေဖြစ်တဲ့စရာအေးတင်းသေးအောင်စောကျော်စောပန်းကြီးစောထုံးလေးတို့ရဲ့လက်ရပကြီးကသုံးဆက်ကိုကဘဘူးချိုးနဲ့တရောတို့ကိုပြတာထားတာပါပကြီးတွေကိုစမ်းသစ်တဲ့ဖန်တီးမှုတွေအတွက်တိုင်ပင်ထားတာမျိုးမဟုတ်သလိုရင်းနေကြပုံစံလည်းမဟုတ်ပါဘူးပကြီးကားတွေကတော့မြန်မာမှုရဲ့အငွေသက်တွေကိုဖော်ကျူးထားတာပါ
န်ရှိတယ်ဗျာရေနံကျပုံစံနေပြီးတော့ခွဲထွက်မယ်ဆိုပြီးတော့ဆရာစီရီအစ်တီတွေချပြီးတော့ရေးပြခိုင်းတယ်ရေးတယ်ဗောနော်တယောက်နဲ့တယောက်ဒါပေမဲ့အဲ့ဒီကနေဘာမှမတိုင်ပင်စရာလည်းမရှိဘူးသူကသူရေးနေတာပဲအကုန်လုံးကဒါပေမဲ့တက်တက်ဆိုင်အဓိကမြန်မာမှုအကြောင်းအရာတွေပဲပါတာဖြစ်သွားတာဗောနော်အဲ့ဒီကအဲ့ကြောင့်မို့ဒီပြပွဲမှာမြန်မာမှုဆိုပြီးတော့ကြည်ကြတာအဲ့လိုမျိုးမြင်ရတာဗောနော်ရင်ကြီးတိမ်မှုတဲ့လူတွေဖြစ်ဖို့ဆိုရင်နှုပညာကအကောင်းဆုံးလက်နက်တစ်ခုဖြစ်ပါတယ်နှုပညာထွန်းကားမှာကျင့်စာရိတ္တဘိုင်းကတင်မွေလာမှာဖြစ်တာကြောင့်လူငယ်တွေအနေနဲ့ပညာသင်ယူရင်ဒါရောက်ကြည့်ရှုသင်ပါတယ်။ဟိုရင်ကျေးတင်မွေဖို့အတွက်သင်ကြားပြတာတဲ့အခါမှာအနုပညာအကောင်းဆုံးလက်နက်တစ်ခုပေါ့နော်။အဲ့ခါကျတော့အနုပညာကိုလူတိုင်းကခံစားနိုင်လာတယ်။အနုပညာပြပွဲတွေများများရှိလာတယ်။လာကြည့်ရတဲ့သူများပြလာတယ်ဆိုတော့သိကြတဲ့ဒီနိုင်ငံမှာရင်ကျေးမှုထွန်းကားတဲ့အလုံးကအနုမြန်တင်မွေရဲ့စိတ်ဓာတ်တွေနဲ့အဲပေါ့စိတ်ဓာတ်ပိုင်းဆိုင်ရာအကိုချင်းတရားပိုင်းဆိုင်ရာအင်မတန်ကောင်းမွန်လှပါတဲ့ရင်ကျေးမှုတစ်ခုရှိနေတယ်လို့ကျမတို့ကပြောဆိုလို့ရပြောလို့ရတာပေါ့နော်အဲ့တော့များများလှုပ်စေခြင်းနဲ့အများကြီးလဲလာကြည့်စေခြင်းနဲ့အကောင်လုံးလူငယ်တွေအတွက်ဒါဟာအများကြီးဟိုပေါ့ပညာအများကြီးအနုပညာဆိုတာဟိုကိုချင်းတရားပိုင်းဆိုင်ရာပေါ့အများကြီးပေါ့ဆန်းသက်တည်ထွင်မှုတွေရောအများကြီးသိယူနိုင်တဲ့နေရာပါရေးဆွဲထားတဲ့ပကြီကားတွေကတော့ညာကပွဲစီတွေအရင်ပကြီဆရာကြီးတွေဖြစ်တဲ့ဆရာချိုးဆရာသူတို့ရဲ့ပကြီတွေကိုအမိပြုဖန်တီးထားတာတွေကိုလိုနီခေတ်ကမြန်မာအကြောင်းတွေကေအောင်ခစ်တဲ့ပေါင်းဆက်ထားတာတွင်နဲ့ပကံရှုခင်းတွေပဲဖြစ်ပါတယ်ဆရာဦးတင်ထီအောင်ကြတော့သူကသူရည်နေကြအပေါ့နော်ဟိုကအညာကစပွဲစီတွေရည်တယ်ဆရာဦးစီဆရာဦးစီရည်ကြတော့အရင်ကမြေဆရာကြီးတွေတို့ဆရာချုံတို့ဆရာတော့ဆရာဆောင်တို့အဲ့ဒီပေါ့နော်အဲ့ဒီဟာကိုမိညာပြီးတော့ပြန်ပြီးတော့ဖန်တီးထားတာပေါ့နော်ကျွန်တော်လည်းကျွန်တော်ဆိုရင်လည်းအရင်ခေတ်ကမရှိတော့တဲ့ပကြီကားနဲ့ပုံစံနဲ့အခုရှိတဲ့ဟာနဲ့ပေါ့ပြန်ပြီးပေါင်းစားတာပေါ့နော်အဲ့လိုမျိုးဆက်ဆိုင်လေးရေးပါတယ်ချိုးဆရာလေးကြတော့လဲအခုဟိုကဝယ်စည်းတွေပါတယ်ပေါ့နော်အဲ့လိုမျိုးပကန်ရှုခင်းတွေပါတော့အကောင်လုံးသူ့အနေနဲ့သူ့ပေါ့နော်လုံးဝဖန်တီးကြတာဟုတ်ကဲ့ရင်ကျင်းမှုတက္ကသိုလ်ကျောင်းဆင်းတွေရဲ့လက်ရာတွေကိုတကူးတကလာရောက်ပြီးပညာသင်ယူတာပါလို့ဆိုလာသူကဒေါခင်ထက်ဝေပါနုပညာပိုင်းနဲ့စမ်းသပ်မှုပိုင်းကမျက်နှိုးဆရာကောင်းပြီးထူးခြားတဲ့ပြပွဲဖြစ်ပါတယ်ဒီပြပွဲကတော့ဟိုကိုကျောင်းဆင်းတွေလည်းဖြစ်တယ်နောက်သူတို့စံတဲ့ဖန်တီးမှုတွေရှိရပေါ့နော်အားလုံးက concept တွေကိုအကုန်လုံးလည်းဟိုကောင်းတယ်အဲ့ခါကျတော့ဟိုမဖြစ်မနေကိုကြည့်ရမယ်ပြပွဲတစ်ခုအနေနဲ့ကိုလာကြည့်တယ်အနုပညာကတော့သူ့ပုံစံမျိုးစုံပေါ့နော်တင်ပြမှုပုံစံမျိုးစုံရှိနေတယ်ရွေးချယ်တဲ့သူကလည်းကျမမကြိုက်ပေမဲ့တခြားသူကလည်းညစ်သက်မှာပေါ့ကျမအနေနဲ့ကတော့ဒီပြပွဲလေးကတော့ထူးခြားတဲ့ပြပွဲလို့ကျမခံစားမှုအနေနဲ့ကတော့ညစ်သက်မိတဲ့ပြပွဲလေးပါ